딴예야이체뭐가떼떼매매요하니래တဖက်ရက်တဲကလေးပဲမစိုးပါဘူးဖွင့်လာတဲ့ဘက်ပဲမိုးရေနည်းနည်းစင်လေလေမတိုက်တာကြောင့်လည်းဖြစ်ပါလိမ့်မယ်ကျွန်တော်ကတဲပြင်ဘက်ကမိုးပြင်ကိုကြည့်နေတယ်နောက်ခံလမ်းမီးတိုင်းနဲ့ဆိုတော့မိုးဘွားတွေကအယောင်စုံထွက်နေတယ်အဲ့ဒီမြင်ကွင်းထဲကိုလူတစ်ယောက်ဝင်လာပါတယ်အေးအေးဆေးဆေးပါပဲမိုးရွာနေတာကိုဂရုစိုက်ပုံမရဘူးတိတောင်တိရလားမပြောတတ်ဘူးသူကဆိုင်ဘက်ကိုလာနေတာဟုတ်ပါကျွန်တော်ထိုင်နေတာအရက်ဖြူဆိုင်ပါပဲဆွဆွဲလန်းလန်းကြီးမဟုတ်ပေမဲ့မကြာမကြာထိုင်ပစ်ခဲ့ပါတယ်ဆော့ဆော့ကပြောတဲ့လူဟာအရက်ဆိုင်အဝရောက်တော့ရေတွေကိုခါချပါတယ်တကူလုံးရွှဲနေပြီးရေပေါက်တွေကတက်တောက်ကျနေတာကိုထီးမပါဘာမပါနဲ့သူကဆိုင်ထဲကိုလှမ်းပြီးအကဲခတ်တယ်ဆိုင်မှာကဘက်ထရီမီးအောင်နေဆိုတော့ပုံပြပြပေါ့ခဏနေတော့သူဟာကျွန်တော်ထိုင်နေတဲ့သပွဲစီကိုတန်တန်မတ်မတ်ကြီးရှောက်လာလေအနားရောက်တော့ကျွန်တော်ကိုခပ်ပြုံပြုံစစ်စစ်ကြည့်တယ်ကြည့်ရတာရောတော့ဝင်လုံးမဲ့သဘောပဲလူပုံကတော့တာမှန်ပါအဝတ်စားလဲတက်တက်ရဲ့ရဲ့ရှိပါတယ်အသက်က60လောက်ရှိပါလိမ့်မယ်ကျွန်တော်ထိုင်လို့ရမလားပြဿနာကစပါပြီကျွန်တော်ကတယောက်တည်းတောက်တက်တာဒါပေမဲ့ကျွန်တော်နေရာကတောက်ကွေးမှာဆိုတော့နှစ်ယောက်ထိုင်လို့ရတယ်ဒီကိစ္စအတွက်တွက်ကပ်နေစရာမလိုပေမဲ့သူ့ပုံစံကစောစောကပြောသလိုရောဝင်မဲ့သဘောရှိနေတော့စိတ်ထဲသိမ့်မတန့်လှဘူးဒါပေမဲ့ကိုယ်ဆိုင်မှာမဟုတ်ပဲကောင်းငိတ်ပြလိုက်ရတော့တာပေါ့သူကကျေးဇူးပဲလို့ပြောပြီးကိုဘော်ကရေတွေကိုလက်နဲ့တတ်စစ်ချရင်ညက်နဲ့ချင်းဆိုင်ဝင်ထိုင်လိုက်ပါတယ်တခုခုပြောချင်နေပုံဘီမဲ့အပြောခတ်နေသလိုပဲအရက်လဲလှမ်းမမှားသေးဘူးဒီတော့ကတ်တီမူလဲများလားလို့ထင်မိသေးတယ်ဒါပေမဲ့သူ့ပုံစံကကတ်တောက်မဲ့ပုံစံတော့မဟုတ်ပါဘူးမပြောနိုင်ဘူးလေအဝတ်အစားတိုက်ရက်ပြီးမဲ့အရက်ဆာလိုက်ရင်လူတွေဟာတိတ်ခါမှမရှိတော့တာကိုကိုစီကကမတော့ဘူးပဲထားအောင်ကျွန်တော်မှာတော့စိတ်ကျဉ်ကျပ်သွားရပါတယ်ခဏနေတော့သူကချောင်းတစ်ချက်ဟန့်ပြီးစာရေးဆရာကိုမာယာဟုတ်ပါတယ်နော်စိတ်တွေနည်းနည်းတော့ပျော်သွားသလိုပဲကျွန်တော်ကဝတ္ထုတို့ရေးသမားပါလုံးချင်းတွေဘာတွေနဲ့နာမည်ကြီးမဟုတ်ပါဘူး3 4 5လလောက်နေမှဝတ္ထုတို့ကလေးတစ်ပုဒ်စာမျက်နှာပေါ်ရောက်တတ်တာမဟုတ်လားခုလို့သူကကျွန်တော်ကလောင်နာမည်ကိုသိနေတော့ကျေနပ်မိတာအမှန်ပါပဲတော့ဗိမဲ့တချို့လူတွေဟာအရက်ကတ်တော့ဖို့ဒီလိုပဲချင်းကတက်ကြတာကိုပြီးတော့ကျွန်တော်ကိုစာရေးဆရာမန်းတိတာကဆိုင်ရှင်မွန်ကြီးပဲရှိတယ်ဒီတော့သူဟာကျွန်တော်အကြောင်းမွန်ကြီးစီကကြားရတာလားမသိဘူးစိတ်ထဲတထင်ထင်ဖြစ်နေတော့မွန်ကြီးရေတပိုင်းပေးကွာဆိုပြီးလှမ်းမလိုက်တော့မှစိတ်ထဲနည်းနည်းတော့ဘဝင်ကျသွားတယ်တော့ဗိမဲ့လည်းအရက်ကတ်မတော့တဲ့အတိုင်းအပိုစာရစကားတွေပြောတော့မယ်ဆိုတာတော့သိနေပါတယ်စာရေးဆရာမဟုတ်လားလို့မေးလိုက်ကလေးကစာဖတ်သူတယောက်ဖြစ်နေစာအကြောင်းပေအကြောင်းတွေလေ့ရှင်းနေကတ်ပါတယ်ကျွန်တော်ကအရက်တောက်ရင်လက်ဖက်ရည်ဆိုင်ထိုင်ရင်စိတ်အပန်းဖြစ်နေတာပဲရှိတယ်။မလေးနဲ့ချင်ဘူး။သူကရောက်လာတဲ့အရက်ဖြူကိုတစ်ကြိမ်နှစ်ကြိမ်တောက်လိုက်ပါတယ်။ပြီးမှမထင်မှတ်ထားတဲ့စကားကိုပြောပါတယ်။ဆရာလေးကမိန်းမတစ်ယောက်ကပါရိုက်တာကိုခံရဖူးသလားတဲ့။ကျွန်တော်မှဘလို့ကြီးမှမသိဖြစ်သွားရတယ်။ဒီလဝုံမုံကျွေမဂ္ဂဇင်းမှာကျွန်တော်ရဲ့အချစ်ဝတ္ထုတစ်ပုဒ်ပါတယ်။မမနဲ့မောင်လေးဇက်ပါ။အဲ့ဒီမှာဇက်သိန်းတော့မမကမောင်လေးကိုဖြန်းကနေနေအောင်ပါရိုက်ပြီးအပြေပေးလိုက်တာကိုရေးထားပါတယ်။သူ့မိကုံကငါ့ကိုယူရတာဖြစ်မယ်။သူ့တန်ကပါရိုက်ခံဘူးမခံဘူးဆိုတာကိုစစ်ကြောချံပေါ်နေတယ်။ပါရိုက်မခံဖူးပဲနဲ့ရေးသလားလို့များမေးချင်တာလည်းဖြစ်နိုင်ပါလေ။သူစရောက်လာကလေးကစကားတစ်လုံးမှမပြောခဲ့တဲ့ကျွန်တော်ဟာဒီမေးခွန်းအတွက်တော့အပြေပေးရပါတော့မယ်။ကျွန်တော်မှချစ်သူတော်မရှိပါဘူး။သူကဟက်ကနေရေးတယ်။လောင်နာတော့မဟုတ်ပါဘူး။ဖြစ်မှဖြစ်ရလေဆိုတဲ့အံမျိုးပါ။ဒီနောက်တော့တော်တော်ကြောင်ကိုယ့်အရက်ကိုတောက်နေကြပါလေ။သူ့အရက်တစ်ပိုင်းကုန်သွားတော့ထပ်မပြန်လေ။အဲ့ဒီကစပြီးသူကကြီးစကားတွေပြောတော့တာပါပဲအသက်ချင်းကွာပေမဲ့သူကဆရာလေးကျွန်တော်ဆိုတဲ့နန်းစားတွေကိုပဲသုံးပါတယ်ချစ်သူတော်မရှိဘူးဆိုတဲ့ဆရာလေးကိုပြောရတာတော့အတော်ခက်တာပဲဒါပေမဲ့ကျေးဇူးပြုပြီးကျွန်တော်စကားတွေကိုနားထောင်ပေးပါတိတ်ရှည်ကြီးတော့မပြောနဲ့ကွာဆိုတဲ့မူရမျိုးလုတ်ပြရပါတယ်ကျွန်တော်တို့လင်မယားကငယ်လင်ငယ်မယားပါသမီးကြီးစားဖြစ်လေတယောက်ဆိုတယောက်ပါပဲဘာပြဿနာမှမရှိခဲ့ပါဘူးကျွန်တော်အသက်50လောက်အထိပေါ့ဗျာအခုကျွန်တော်အသက်60ဆွန်းပြီဆိုပါတော့ဒီလိုဆိုတော့ပြီးခဲ့တဲ့10နှစ်ကျော်လောက်အတွင်းအိမ်တော်ရေးပြဿနာတွေရှိခဲ့တယ်လို့ဆိုသလိုပါပဲအဲ့ဒီနောက်ပိုင်းတော့သူဟာအေးဆက်ဆက်နိုင်လာပါတယ်တာသမီးတွေကလည်းအရွယ်ကလေးတွေရလာပြီကိုပြောရရင်သူဟာလူကြီးဆန်လာတာနည်းနည်းလွန်သလိုပဲချက်ရည်ပြုတ်ရည်တာသမီးတွေကိစ္စနဲ့အချိန်ကုန်တာများတယ်ဒီလိုပဲဖြစ်တတ်တာပဲလို့ကျွန်တော်စကားဝင်မထောက်ဖြစ်ပါဘူးကျွန်တော်ကသဘောတည်ပါတယ်ဒါကြောင့်အဲ့ဒီအရွယ်မှာဒီလောက်တော့မရင်ကျက်တဲ့မူဗျာကျွန်တော်ကတော့40ကျော်50တွင်းဆိုတာမကြည့်သေးပါဘူးသူကသူ့စကားသူသဘောကျပြီးရေးပါတယ်ပြောရရင်ဗျအဲ့ဒီအရွယ်တွေမှာငွေအနှောင်းထားတတ်ကြတယ်မဟုတ်လား
ဒါပေမဲ့ကျွန်တော်ကတော့သူ့ကိုတစ္ဆာမဖောက်တဲ့အပြင်ပို့ပြီးတော့ရေရောဝင်ဝင်နေခဲ့ပါတယ်ပြောရရင်ချစ်သူလိုလင်မယားလိုတငယ်ချင်းလိုရောပါပဲစိတ်ထဲထင့်ငနေဖြစ်ရတယ်အဲ့ဒီမိန်းမကဖောက်ပြန်သွားလို့လားပေါ့လေဒါပေမဲ့ဗျာသူ့ဘက်ကပို့ပို့ဆိုးလာပါတယ်ကျွန်တော်ဟဟပပမဆက်ဆံတော့ဘူးအလုံးဝင်စားသမီးကြီးနဲ့ပဲတွေ့တွေ့လုံနေပါရဲ့ကျွန်တော်လဲသူ့ဇလန်ယူကြီးမဆုံးသေးတာစိတ်မရှိလို့အရက်ဖြူတစ်စိတ်ထပ်မှရတယ်။ဆရာလေးလဲရိုးဤနေတဲ့ဓာတ်ပြာဟောင်းကြီးနားထောင်ရတာပြင်းရောပေါ့လေ။ကျွန်တော်လိုရင်းပဲပြောရတော့မယ်။ဒီလိုဆိုတော့အလိုက်တိတက်သားပါလား။နည်းနည်းစိတ်ဝင်စားသွားမိတာတော့အမှန်ပါပဲ။ရှစ်ဆက်ပြီးပြဿနာကြီးကြီးမားမားတစ်ခုတော့ပေါ်မှာတေးကြပါပြီ။ကြီးကြီးမားမားမဟုတ်တော့အလှည့်အပြောင်းလေးတော့ရှိတန်ကောင်းမှရဲ့။သူဟာနောက်ပိုင်းမှာပိုပြီးအေးဆက်တဲ့အေးဆက်လာပါလေ။ကျွန်တော်ကိုအရန်လူလိုသဘောထားပြီးသားတွေသမီးတွေနဲ့ပဲတယုံယုံနေတယ်စင်သားကြီးဗျာပင်ကိုကအေးဆက်ဆက်ဆိုရင်ကလေးတွေနဲ့လည်းအလိုက်အထိုက်ပဲနေတင်တာပေါ့ခုတော့ဗျာကျွန်တော်မှအထီးကျန်တယ်လို့ခံစားနေတယ်ဆက်ရှင်ကလည်းခုထိမတက်သေးပါဘူးလို့စိတ်ညစ်မိပြန်ပါတယ်သူကတော့အရှင်ရလာလို့နောက်တစ်စိတ်ထပ်မှပြန်ရောခုနောက်ပိုင်းသားသမီးတွေဘွေရအလုပ်ကိုစီဖြစ်လာကြတော့ပိုဆိုးတာပေါ့ဗျာကျွန်တော်ကလည်းပင်စင်ယူလိုက်ရပြီကိုအဲ့ဒီတော့စာနာမိတာအမှန်ပါပဲပင်စင်နာဆိုတာဖြစ်နေပုံရပါရဲ့ဒါပေမဲ့အဲ့ဒါလောက်နေတော့သူ့ဆက်ကိုတင်လို့မရပါဘူး။ကြားဖြတ်ပြောရအောင်မယ်ဗျာ။ကျွန်တော်မှအပြစ်ဆိုလို့တောက်တက်တာလေးပဲရှိတာပါ။ရရန်ကကလည်းမဟုတ်ပါဘူး။အဲ့ဒီအတွက်တော့ခဏခဏစကားများရတာအမှန်ပါပဲ။နောက်ပိုင်းမဲ့ပေါ့ဗျာ။ဒီရက်ကိစ္စလေးနဲ့တော့သူဟာအခုလောက်အေးဆက်ဆက်ကြီးမဖြစ်သင့်ပါဘူး။ခုတော့ဗျာ။သူကရောက်လာတဲ့အရက်တစ်စိတ်ကိုတစ်ခွက်တည်းမော့လိုက်ပြန်ပါလေ။ပြီးတော့မှသူဟာသွေးနဲ့ကိုတားနဲ့ကိုဆိုတာမှဟုတ်ရဲ့လားလို့တော့ထင်ရတယ်။ဩလက်ဆက်တက်တော့အိမ်အောင်ရေးဒုက္ခကိုပြောချင်နေတာပါလားဒီရွယ်ကြီးကြမလို့တော့မထင်ရပါဘူးယောက်ျားဆိုတာကဖွဲတဆုပ်နိုင်ရင်ဒုက္ခခံစားချင်တာပဲမဟုတ်လားတခုရှိတာကသူ့မိမဟာဘယ်ရွယ်လဲဆိုတာကျွန်တော်မသိဘူးတတူရွယ်တူဆိုရင်တော့ဒါမျိုးစိတ်အေးသွားတော့ပါပြီကျွန်တော်ဖတ်ဖူးမှတ်ဖူးတာကိုပြောတာပါ gain gain ဆရာလေးလည်းပြင်းနေရောလဲဇက်သိမ်းကြပါစို့မနေ့ကတော့သူနဲ့ကျွန်တော်အကြီးကျယ်ရန်ဖြစ်ကြတယ်အချောင်းကတော့ morning pad လုံးမိရာကစတာပါပဲကျွန်တော်မင်းညကတငယ်ချင်းအိမ်မှာအတော်များသွားလို့မနက်ကဖြေတာပါဗျာအဲ့ဒါကိုပြဿနာလုပ်ပြီးကျွန်တော်ကိုပေးရလက်ကန်ထားခဲ့သမျှကိုအတိုးချပြီးရန်စွင်ကုန်းကိုလှုပ်တော့တာပဲသူကတော်တော်တောင်းနိုင်ပုံရပါတယ်မွန်ကြီးစီလှမ်းပြီးနှစ်ပတ်ထပ်တောင်းပါတယ်ခတ်တာကကျွန်တော်ပြန်လဲခုခံပြင်းနဲ့သားသမီးတွေကပါသူ့ဘက်ကဝိုင်းပြီးကျွန်တော်ကိုထိုးနှက်ကြတာပါပဲသားကြီးဆိုရင်ကျွန်တော်ကိုမတုံးစဘူးခမည်းကြီးဆိုပြီးတုံးတယ်ဗျာကျွန်တော်တော်တော်စိတ်ထိခိုက်သွားရတယ်ဒေါသလည်းဖြစ်သွားတယ်သူကဝန်းနေတဲ့ပါသွားတာသတိထားမိပုံရတယ်စကားမဆက်သေးပဲငြိမ်ပြီးတတွေးမြူချနေလေရလင်မယားရံဖြစ်ပြီးဆိုတော့အသေးဖွဲကအစငယ်ကျိုးငယ်နာတွေပေါ်ကြတော့တာပေါ့ဗျာဒီမှာတင်ကျွန်တော်ကသူ့သူ့ရဲ့ငယ်တငယ်ချင်းယောက်ျားလေးတငယ်ချင်းပေါ့ဗျာအဲ့ဒါကိုသူ့နဲ့ပြန်ပေးစားမိတယ်တကယ်ကသူ့ကိုဟိုကကြိုက်ခဲ့တာသူကပြန်ကြိုက်ခဲ့တာမဟုတ်ပါဘူးဒါပေမဲ့ဗျာအဲ့ဒီစကားလေးတခွန်းကဆိုပြီးနောက်ရောက်လာတဲ့ရက်ကိုတခွက်တည်းမောချလိုက်ပါတယ်ပြီးတော့ဆက်ကနေမတ်တက်ထိုက်ရတာရိန်ထိုးသွားတယ်ဘာမပြောညာမပြောနဲ့ပြန်မှုဟန်ပြင်လိုက်ပါရဲ့အဲ့ဒါပါပဲဗျာဆရာလေးမိမတယောက်ပါရိုက်တာခံရဘူးသလားလို့ငိုတန်ပါကြီးနဲ့ပြောပြောဆိုဆိုသူထွက်သွားပါတယ်ဝင်လာစဉ်ကအတိုင်းမိုးရွာနေတာကိုမသိတယ်လို့လမ်းမပေါ်ရှောက်သွားပါရောလူကတော့ဝင်လာကစားကလို့ပုံမှန်မဟုတ်ဘူးပေါ့လေရိုင်ထူးရိုင်ထူးနဲ့ဒီတော့မှကျွန်တော်မှဆက်တငန်းငန်းဖြစ်ရပါတော့တယ်သူဘာပြောချင်တာပါလိမ့်အင်းကိုကလည်းအိမ်တော်မကြဘူးတော့တွေးရခက်ကြီးပေါ့သူ့မောင်ကိုစံလွင်မတ်စောဝတ္ထုတူများမှ